siri ကျောင်းမုတ်ဈေးရန်းတွေမှာရောင်းချနေတဲ့တချို့အစားအသောက်တွေဟာခွင့်မပြုတားရှိခံဓာတ်ဥပစ္စည်းတွေအုံပြထားတဲ့အတွက်စားသောက်မှုမတင်ကြောင်းအောက်တိုဘာ14ရက်မှာအစားအသောက်နဲ့ဇီဝကုကင်ရေးဦးစီးဌာန FDA ကထုတ်ပြန်ခဲ့ပါတယ်။ထုတ်ပြန်တဲ့အရာအကျဲမအေးဝန်ကြီးဌာနအစားအသောက်နဲ့ဇီဝကုကင်ရေးဦးစီးဌာနဟာအရေးအသွေးစစ်မှန်ကောင်းမွန်ပြီးဘေးအန္တရာယ်ကင်းရှင်းတဲ့အစားအသောက်တွေကိုအများပြည်သူတို့စားသုံးနိုင်ဖို့ဆင်ဆဲမပြတ်ဆောင်ရွက်လျက်ရှိကြောင်းဈေးကွက်တွေမှာရောင်းချလျက်ရှိတဲ့အစားအသောက်တွေကိုဈေးတွေကျောင်းမုတ်ဈေးရန်းတွေကနေဝယ်ယူ စစ်ဆေးရတချို့အစားအသောက်တွေမှာစားသုံးသူတွေရဲ့ကျန်းမာရေးကိုထိခိုက်စေနိုင်တဲ့ခွင့်မပြုဒါရှိခံဓာတုပစ္စည်းတွေခွင့်မပြုဆိုးဆေးတွေပါဝင်မှုနဲ့ခွင့်ပြုအစားအသောက်ထက်ပြည့်ပစ္စည်းတွေကိုသတ်မှတ် ప్రమా နာထက် ပိုမိုကြုံလွန်တုံးဆဲထားတာတွေကြောင့်အစာအသောက်တွေကိုရေရှည်စားသုံးမိပါကအစာအိမ်အသည်းကျောက်ကပ်တွေပျက်စီးနိုင်တာနဲ့ကင်ဆာရောဂါတွေဖြစ်ပွားစေနိုင်တဲ့အတွက်အခုဖော်ပြထားတဲ့အစာအသောက်တွေကိုနောက်ထပ်ကြီးညာချက်ထုတ်ပြန်တဲ့အထူးအစာသုံးခြင်းမပြုဖို့အတိပေးအကြောင်းသိရပါ ware အစာအသောက်ထုတ်လုပ်ဖြန့်ဖြူးရောင်းချသူတွေဟာအစာအသောက်မှာတုံးဆွေးဖို့ခွင့်မပြုတဲ့စည်းစေတွေ ခွင့်မပြုတ်တာရှေခန်ဓာရုပစ္စည်းတွေကိုလုံးဝအသုံးမပြုဘဲခွင့်ပြုတ်အစားအသောက်ထက်ပြည့်ပစ္စည်းတွေကိုသတ်မှတ်ပမာဏအတွင်းသာအသုံးပြုဖို့နဲ့လိုင်းနာဆောင်ရွက်ခြင်းမရှိပါကအမျိုးသားအစားအသောက်ဥပဒေပုံမှန်၂၈ကြာကြီးအရာအေးအေးယူမှာဖြစ်သောအစားအသောက်နှင့်ဇေဝကုက္ကေ၏ဥစည်းထာနာကထုတ်ပြန်ခဲ့ပါသည်